Dilo pyo ba shin lu ka khrit we khan ni 19 ange 40 ma lu re tait sa yin ba re jwe jor me re le chauk khe re ya jwe jor le me chauk khe re ya ba ko jwe jor ma le tharu cha tha re aya re ko jwe jor ma phit de tharu cha tha re aya re jwe jor tharu ba re cha tha le တဲ့အိမ်ကကြောက်ခဲတွေဟုတ်တယ်အိမ်ကိုခုခေတ်မှာစောက်တာတော့အချို့တွေတက်သားနဲ့စောက်တာဖြစ်ကောင်းဖြစ်မယ်အချို့တွေကြောက်တုံးနဲ့စောက်တာဖြစ်ကောင်းဖြစ်မယ်အုတ်ခဲတွေနဲ့စောက်တာဖြစ်ကောင်းဖြစ်မယ်ဒါပေမဲ့မိတ်ဆွေသိလားသိရဲ့အိမ်ရဲ့ကြောက်တွေတက်သားတွေဟာသူတို့ကြားထားတဲ့အရာတွေကိုပြန်ပြီးတော့ကြွေးကြော်တယ်ဒါပေမဲ့သင်ဟာသင်အိမ်တစ်ခုကိုမပြောင်းလာခင်မှာအရင်နေသွားတဲ့အိမ်ကလူတွေဘာပြောခဲ့လဲဆိုတော့သင်မသိနိုင်သူတို့ပြောခဲ့တဲ့အရာတွေထဲမှာချိန်ဆတဲ့စကားတွေပါတယ်။သူဦးနဲ့သူရန်ဖြစ်ဒေါသဖြစ်ပြီးတော့ချိန်ဆခဲ့တဲ့စကားတွေပါတဲ့အခါမှာအဲ့ဒါတွေကိုဒီကြောက်တီကနေမှတ်သားထားတာဖြစ်တယ်။ဒါပေမဲ့သင်အဲ့ဒီအိမ်ကိုဘာမှမသိဘဲနဲ့ရောက်သွားတယ်။အိမ်ကိုတန့်ရှင်းလဲတယ်မလုပ်ဘူး။ဝိညာဉ်ရဲ့နေပယ်မှာသင်ကောင်းကြီးပေးခြင်းမလုပ်တဲ့အခါမှာဘာဖြစ်လဲဆိုဒီကြောက်တီကပြန်ပြီးတော့ကြွေးကြော်သူတို့ရဲ့အချိန်ကိုသူတို့ကစောင့်နေတယ်။ဒီဇုံတစ်ခုနော်သူတို့အချိန်ကြတဲ့အခါမှာအလုံးလုံးဖို့ရန်အတွက်ဖြစ်လာတဲ့အခါမှာအဲ့ဒါတွေကပြန်ပြီးတော့အိမ်ထဲမှာအလုံးလုံးလာ။အကျုံးမို့သင်ခံစားရတယ်ဒီအိမ်ကိုရောက်ခရေကနေပြီးတော့ငါတို့အိမ်ထောင်ရင်းမှာနော်ကြောက်ကစားတွေများလာတယ်။သားသမီးတွေရဲ့စကားနားမထောင်တော့ဘာကြောင့်မို့လဲကြောက်ခဲတွေကပြန်ပြီးတော့ကျွေးကြော်တဲ့အတွက်ကြောင့်ယေရှုကမြို့တစ်မြို့ကိုသွားတယ်။သူသွားတဲ့နော်ယေရီခေါဆိုတဲ့မြို့ကိုသွားတဲ့အခါမှာအဲ့မသင်္ဘောသဖမ်းပင်ကိုတွေ့တဲ့အခါသင်္ဘောသဖမ်းပင်ကအသီးမသီးဒီခါမှာယေရှုကဘလို့ကြိန်လဲဆိုလို့ရှိရင်အမြစ်ကနေသွေ၆စီလို့အမိန့်ပေးလိုက်တယ်။မိတ်ဆွေအဲ့ဒီစကားကလေထဲမှာပြန်ပြီးတော့ပျောက်ကွယ်သွားတာမဟုတ်ပါဘူး။ဘေးနာကြည့်တဲ့တပည့်တွေကတော့ရီမာပဲဟမ်ယေရှုဘာတွေလျှောက်ပြောနေရလဲ။သင်္ဘောသဖမ်းပင်သူ့ဟာသူနေတဲ့အရာသွေ၆စီလို့ပြောတယ်ဟုတ်လား။ဒါပေမဲ့မိတ်ဆွေဘာဖြစ်လဲနောက်တနေ့လဲရောက်ကိုတပည့်တွေအဲ့ဒီတင်မောသဖမ်းပင်သွားကြည့်တဲ့အခါမှာတင်မောသဖမ်းပင်ကအမြစ်ကနေပြီးတွေ့ချောင်းနေတယ်သူပြောလိုက်တဲ့စကားဟာအဲ့ဒီအပေါ်မှာနေရာယူတယ် memory ဖြစ်တယ်သူအချိန်ကြတဲ့အခါမှာအမေအမြစ်ကနေတွေ့ချောက်တဲ့အခါမှာအပေါ်ကလည်းတဖြည်းဖြည်းနဲ့တွေ့ချောက်လာတယ်။နောက်တနေ့လည်းရောက်ရောတပည့်တွေကယေရှုကတကယ်အခွင့်အာဏာရှိတဲ့သူဟုတ်လားမဟုတ်လားငါတို့သိချင်တယ်။မနေ့ကယေရှုချိန်ခဲ့တဲ့အပင်ကိုငါတို့သွားကြည့်မယ်ဆိုသွားကြည့်တဲ့အခါမှာအပင်တစ်ခုလုံးဟာအမြစ်ကနေပြီးတော့တွေ့ချောက်နေဆိုတော့တွေ့မြင်ရတယ်။အညီကောင်မောင်မတို့ကျွန်တော်တို့ပြောလိုက်တဲ့စကားတွေကပဝင်းကျင်ကသင်စေလွတ်လိုက်တဲ့နေရာတွေမှာနေရာယူနေတယ်ဆိုတာကိုမမေ့ပါနဲ့။ယေရီခေါမြို့ယိုကြီးဟာပြိုကျတဲ့အခါမှာယောရှုကယေရီခေါမြို့ရဲ့ကြောက်တုံးတွေပေါ်မှာမတ်တရက်ပြီးတော့ဒုစုံတစ်ခုကျညာခဲ့တယ်။အကယ်လို့ယေရီခေါမြို့ကိုနောက်တစ်ခါပြန်တည်တယ်ဆိုရင်အဲ့ဒီတည်တဲ့လူရဲ့သားဦးနဲ့သားအထွေနှစ်ဦးစလုံးဟာသေဆုံးလိမ့်မယ်လို့ပြောချင်တာဖြစ်တယ်။ဖျားသခင်ရဲ့လူကကျညာတယ်အမိန့်ပေးတယ်အဲ့ဒီစကားကလေထဲမှာမပြောက်သွားပါဘူး။ချိန်နေစကားပဲဖြစ်ဖြစ်၊ဟာတစကားပဲဖြစ်ဖြစ်နော်အယူဝေချက်ရှိရှိပြောတဲ့စကားပဲဖြစ်ဖြစ်မိတ်ဆွေတို့ကြောင့်အရန်အရေးကြီးပါ။အဲ့ဒီကြောက်တုံးတွေကယောရှုစကားမှတ်သားထားတယ်။အဲ့ဒီပဝင်းကျင်ကယောရှုရဲ့စကားမှတ်သားထားတယ်။ယောရှုကမရှိတော့ပါဘူး။နှစ်ပေါင်း600ကြာပြီးအချိန်မှာယောရှုမရှိတော့ဘင်မဲ့အဲ့ဒီစကားတွေကအလုံးလုံးနေစေပဲဖြစ်တယ်ညီကောင်မောင်မတို့စဉ်းစားကြည့်ပါသင်ဒီနေ့ကြင်ညာတဲ့အရာတွေသင်နိုင်ငံပေါ်မှာကြင်ညာတဲ့အရာတွေသင်မရှိတော့ရင်တောင်မှနောင်လာမယ့်နှစ်ကာလတွေမှာအဲ့ဒီစကားတွေကအလုံးဖြစ်နေအောင်မှာဖြစ်တယ်သင်ရဲ့သားမြေမြစ်တွေအပေါ်မှာနောက်မျိုးဆက်ပေါင်းများစွာအပေါ်မှာအလုံးလုံးနေအောင်မှာဖြစ်တယ်ဒီနေ့သင်အိမ်မှာဘာတွေသလို့ကြင်ညာနေလဲသင်ရှေ့ကဘိုးဘေးတွေဘာတွေကြင်ညာခဲ့လဲမိဘတွေဘာတွေကြင်ညာခဲ့လဲအိမ်မှာလက်ရှိအခုကိုဖြစ်နေတဲ့အရာတွေခံစားနေတဲ့အရာတွေပြောတာတွေလည်းဖြစ်ကောင်းဖြစ်နိုင်တယ်။သင်အနေနဲ့ကြည့်မယ်ဆိုတော့ဒါအမှန်တရားပဲလေလို့ထင်ကောင်းတင်လိုက်မယ်။ဒါပေမဲ့မိတ်ဆွေသိလား။ကျမတို့ကအမှန်တရားနေပေမှာမတ်တရက်တဲ့လူတွေမဟုတ်ပါဘူး။ကျမတို့ကတမာတရားနေပေမှာမတ်တရက်ရမယ့်လူတွေဖြစ်တယ်။အာမင်။အဲ့ကျမတို့အဲ့အမှန်တရားတွေပြောခဲ့တယ်။ရှေးရဘိုးဘေးတွေမိဘတွေပြောတယ်။ဒါပေမဲ့သင်ကအဲ့ atmosphere ကိုသင်ရဲ့အိမ်ထဲမှာဆက်လက်ပြီးတော့လက်ခံထားရတာဖြစ်တဲ့အတွက်ဒီအထဲကနေ breakthrough မဖြစ်နိုင်ဘူးဖြစ်နေတယ်။ဒါကြောင့်မလို့အရေးကြီးပါတယ်။ကျမတို့ကိုယ့်ရဲ့အိမ်ရဲ့ atmosphere ကိုပြန်လည်ကောင်းကြီးပေးပြီးတော့တည်ဆောက်ဖို့ရန်တို့ကလိုအပ်တယ်။ကျမတို့ရဲ့စကားတွေက
ตีซอกเสียผิดเสียดโลผิวเผ็ดผู้ยันดเลยผิดล่ะสิไหนเนี่ยก้าวจีเมงลาเตยซอกไหนดโลอ้าเมงลาเลยเตยซอกลาไหนเนี่ยเต็มไม่กล้าบ่กูเตยชื่อกันนี่ตั้วเกเรดูเรสกาลิกาเลยนั่งมิวสิกอีปอมาเตยเอาไหนเนี่ยเต็มปอมาเตยเอาไหนเนี่ยสุรากูจมูกที่บ่ยันดเลยเลยแล้วจมูกจมูกเราก็ยังสกาลิกยูไซบ่าแล้วจมูกเราไอ้สกาอาเพียงจมูกเราก้าวจีขันซายามาผิดเด ตบาวาลุนเนเปมาตัชโนยายงจีจินเนเปมาตัชโนยายเยชูคันเกปีโดดันเจตอมเนอาเพงาฮาจัมมาเลชีตบาวาเนเปมารอเอริเฟตสกาชินิเมเตนเฟตสเนตัชนาโมเฟธเนตัชนาพิดเตฮาอัจฉะอัลเลเนตัชนาโมบูยงจีจินเนตัชนาตบาวาลุนเนเปกาอัจฉะอัลเลเนมะตวาบูบาพิเนเลบาริจုံเนยะเลบาริคันซานเนยะเลบดูเรกะบาริเปียวเนเลเอริอัจฉะอัลเลเนมะตวาบูตบาวาลุนเนเปกาพยายะซะกาเนตวาเร ฮาเลลูยาตบาวาลุนเนเปกาพยายะกะดีรอเนตวาเรตบาวาลุนเนเปกานุ่งกะบัดตอเนตวาเรตบาวาลุนเนเปยะอะยากูปิ้วบาตบาวาลุนเนเปมาเมตตะยับบายงจีจินเนเปมาเมตตะยับบาอะเตยอะนาคะเตยปะวินจินเตยอะลุเตยเอมิตาซุเตยสกาเนมะเพ็ดซีบาเนอาเมนก้าวจีเปบีบา